Say, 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 hey, hey, now, baby. So let's get one thing, Jean, now, baby. Aduh, mama, ada cowok baju hitam membuat saya terpana. Karena gaya rambutnya yang bikin tergoda. Mau tanya-tanya dia siapa punya. Siapa tahu belum ada. Kita mau masuk tengah. Kita mau masuk tengah. Hello.ဒီဆိုင်တွေကပြန်ဖွင့်ပြီဆိုတော့ကျွန်တော်အရင်လိုတိတော့တယ်အများကြီးမတင်ပေးနိုင်တော့ပါဘူးခင်ဗျာ။ဟိုအခုလက်ရှိအလောက်ကထမင်းကျွေးထားဆိုတော့အဲဒီလုံးပေါ်မှာပဲအာယုံပြုတ်ပြီးတော့မှလောရမှာဆိုတော့အရင်လိုတိတော့တယ်အများကြီးအားတဲ့အချိန်ဆော့လို့မရတော့ပါဘူးခင်ဗျာ။အားကြောင့်မလို့အားကြောင့်မလို့အဲနောက်ကျရင်အများကြီးမတွေ့ရတော့ပါဘူးခင်ဗျာ။ဒါမှမပြောတတ်တော့